ယနေ့ပြုတဲ့ကုသိုလ်ရဲ့ဖို့ပါပါကိုကျေးဇူးရှင်ပုဂ္ဂိုလ်အပေါင်းအားအမြတ်တမ်းပေးဝေခြင်းမိမိတို့အတွက်လည်းပဲဆင်းရဲခက်သိမ်းချုပ်ငြိမ်းရာနိဗ္ဗာန်ကိုအာရုံပြုပြီးတော့ရည်စဲချခြင်းမပြုလုပ်မီမှာအနုမောဒနာတရားဟောကြားပေးပါမယ်ယနေ့သာသနာတော်နှစ်2550ပြည့်နှစ်ကောဇာတတရေ1368ခုနှစ်ပြာသူလာပြည့်နှစ်ခရစ်နှစ်2009ခုနှစ်ဇန်နဝါရီလ2ရက်22ရက်နေ့အင်္ဂါနေ့မှာစကိုင်းတောင်မြို့ညစကြအကြောင်းတိုက်တို့လာရောက်ပြီးတော့ကုသိုလ်ကောင်းမှုစုပေါင်းပြီးတော့ပြုလုပ်ကြတဲ့ကုသိုလ်ရှင်များကမန္တလေးမြို့စက်မှုမြို့တဲ့မှာနေထိုင်ကြတဲ့ကိုစိုးမင်းတန်းမာတန်းစိန်သာမောင်ဆန်းမင်းထက်မိသားစုတို့ကတန်ဃာတော်ရှင်မြတ်တို့နှင့်တကဝကြွားရောက်လာတဲ့အပရိသတ်ပေါင်းတို့အားအာယုံကာမမုန်တီစွာများဆက်ကပ်လူတန်းကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုမန္တလေးမြို့စက်မှုမြို့တဲမှာနေထိုင်တဲ့သကမာဤတော်တန်းတင်တမိမာတို့တို့ကနေ့လယ်ကာမတန်ဃာတော်ရှင်မြတ်တို့အားဘုန်းကြီးတော်ဖဲဝဲဘောဆင်များဆက်ကပ်လူတန်းပြီးတော့ကြွားရောက်လာတဲ့အပရိသတ်များအားတရာကြည့်ကြည့်ကြွေမွေအခံကြခြင်းဆိုတဲ့ကုသိုလ်ကောင်းမှုနောက်ပြီးတော့ကုသိုလ်ကောင်းမှုပြုပတ်များအနေနဲ့ဝိုင်းဝန်းပြီးတော့ပြုလုပ်ကြတဲ့ကုသိုလ်များကမန္တလေးမြို့စက်မှုမြို့တဲမှာနေထိုင်တဲ့ဥအောင်ကြည်လိုင်းတမိမဆုလက်ကြီးသာမောင်စီသူအောင်ချစ်စုမိသားစုတို့ကညံ့နေတဲ့အခါမှာဖေဒီချော်ယူများဆက်ကပ်လှူဒန်းပြီးတော့ဓမ္မပူဇာဖြင့်နဝကမ္မ9000ကျပ်လှူဒန်းခြင်းကိုစိုးမြင့်မခင်မကြီးမိသားစုက9000ကျပ်မိခင်ကြီးတော်တန်းတင်တော်တောင်းတို့အမှုထားပြီးတော့မတ်တို့ကိုဝင်းသိမ့်မလဝင်းတင်ကိုစိုးမင်းတန်းမတန်းစိန်သိန်းကဘာမိသားစုနဲ့သိန်းကဘာဖွဲ့သူဖွဲ့သားများကစုပေါင်းပြီးတော့ဓမ္မပူဇာခြင်းနဲ့10000ကျပ်နဲ့ဆက်ပြာမှုရစားတို့များကိုတန်ဃာဘုံအားလှူဒန်းခြင်းကိုထွန်းစိုးမဆန်းမြအေးတို့ကနဝကံမ3000ကျပ်ကိုဟန်မြင့်မခင်နှင်းသက်မိသားစုကကာဗိုလေးဆက်ပြာတစ်ပါးတစ်ခဲစီအပြင်အလုံးဆက်ပြာကို150ခဲကိုကြည်ဟန်မအေးလွင်မောင်နှမတစ်ခုတို့ကကာဗိုလေးဆက်ပြာ150လှူဒန်းခြင်းဥတင်ဦးအားစီစုမှန်းထားပြီးတော့ဒေါခင်မိသားစုတို့ကနဝကမ္မ3000ကျပ်ကိုဝင်းထွန်းကနဝကမ္မ3000ကျပ်မလှိုင်မချူတို့ကနဝကမ္မ2000ကျပ်ဦးထွန်းရဒေါညိုစိန်မိသားစုကတန်ဃာတော်များနှပြောသည်စွန့်ဆက်ကပ်လူတန်းကြခြင်းဦးကိုလေးဒေါထေးမိသားစုတို့က3000ကျပ်ကိုစောချေဦးမာနန်းကြီးစိတ်မိသားစုတို့က2000ကျပ်စသည်ဖြင့်ဝိုင်းဝန်းပြီးတော့လာရောက်ပြီးတော့ကုသိုလ်ကောင်းမှုများကိုစုပေါင်းပြီးတော့ပါရမီဖြည့်ပတ်နေနဲ့ဝိုင်းဝန်းပြီးတော့ပြုလုပ်ကြ။အဲ့တော့ယနေ့ဘုန်းကြီးကဘာတရားဟောပေးမလဲဆိုတော့အများခိုးတော့ကလည်းဘုန်းကြီးအကျဉ်းချုပ်ကလေးတော့ဟောဘူးတယ်ပေါ့ဒီနေ့တော့အကျေအားဖြင့်ထပ်ပြီးတော့ဟောကြားပေးမယ်။ဘာတရားကိုဟောကြားပေးမလဲဆိုတော့ကုသိုလ်၃မျိုးဆိုတဲ့တရားကိုဟောကြားပေးပါမယ်။ဘာဖြစ်လို့ဒီတရားကိုဟောကြားပေးရတယ်လဲဆိုတော့ဘုန်းကြီးတို့ဗုဒ္ဓဘာသာဝင်တွေမှာအမြဲတမ်းဖျားရှင်နဲ့တကွယတနာ၃ပါးကိုကြတော့ကြတဲ့အခါမှာမဉ္ဇဉ်ပူဉ္ဇဉ်ဖြင့်နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုရပါလို၏ဆိုတဲ့ဩကာသသတော်ကြိုထဲမှာပါတဲ့အတိုင်းနိဗ္ဗာန်ကိုရည်မှန်းပြီးတော့ပြုလုပ်ကြတယ်နိဗ္ဗာန်ကိုရည်မှန်းပြီးတော့ဗုဒ္ဓဘာသာဝင်တွေအားလုံးဟာဒါနတွေလည်းပဲသူလည်းပဲထိုင်မဲ့ရောက်ပြုကြတယ်လို့ကိုယ်လည်းပဲပြုကြတယ်သီလတွေလည်းပဲရက်ကြီးခါကြီးတွေမှာစောင့်တည်တယ်လို့နေ့စဉ်လည်းပဲ၅ပါးသီလကိုစောင့်တည်ကျင့်သုံးနေကြတယ်ဘာဝနာတရားတွေလည်းပဲဆရာဝတ်ပြုတဲ့ဘာဝနာဗုဒ္ဓနုတ်တိဘာဝနာတုံးနဲ့တူတိုးတက်စေခြင်းနဲ့မေတ္တာဘာဝနာနောက်ဆုံးမှာစိတ်ဓာတ်တွေဝင်ပြီးတော့ဝိပဿနာဘာဝနာဒီဘာဝနာတွေကိုလည်းပဲကြိုးစားပြီးတော့အားထုတ်နေကြတယ်တော်တော်များများအားထုတ်ကြတယ်ဒီလိုဒါနသီလဘာဝနာအလုတ်ကိုလုတ်တဲ့ပုဂ္ဂိုလ်တိုင်းနိဗ္ဗာန်မြင်မြင်ရောက်ပါသလားဆိုတဲ့မေးခွန်းကမေးเสียရှိပါတယ်
အဲ့ဒါဒီမေခွန်းရဲ့ဖြေကိုစာပေတွေကနေပြီးတော့ပြန်ပြီးတော့ကြည့်လိုက်လို့ရှိရင်ဟောဒီကုသိုလ်သုံးမျိုးတရားတော်တဲ့ဒီတရားတော်ကိုဇောတိကမခြေရဲ့အကြောင်းနဲ့တပ်ပေတာရကသူပြီးတော့ပြလိုက်လို့ရှိရင်ယနေ့ပရိသတ်တွေဟာနိဗ္ဗာန်ရောက်ကြောင်းကုသိုလ်ကိုအားလုံးပြုလုပ်နေကြတယ်နိဗ္ဗာန်ရောက်ကြောင်းကုသိုလ်ကိုပြုလုပ်ပြီးတော့နိဗ္ဗာန်ကိုလည်းပဲမြန်မြန်ရပြရစီလို့အားလုံးကြည်ွယ်မှန်းထားနေကြတယ်ပေါ့ဒါပေမဲ့လို့တဘောထားကြည်ရွယ်ချက်ပေါ်မူတည်ပြီးတော့နိဗ္ဗာန်ရမှုနိဗ္ဗာန်မြန်မြန်ရမှုနိဗ္ဗာန်မရမှုဒါမျိုးတွေကွာခြားသွားပါတယ်အဲ့တော့ဘုန်းကြီးတို့ထေရဝါဒတက္ကသိုလ်ကဆရာတော်ဥတိလာနန္ဒပြီးဝန်သားမိန့်ထားတယ်လို့ပဲတဘောထားကြည်ရွယ်ချက်မှန်ကန်မှုသိအရေးကြီးပါတယ်လုပ်ငန်းကတော့ဒါနသီလဘာဝနာကိုပဲလူသားတွေလုပ်နေကြတယ်ဗုဒ္ဓဘာသာဝင်တွေပြုလုပ်နေကြတယ်သဘောထားရည်ရွယ်ချက်မှန်ကန်တဲ့ပုဂ္ဂိုလ်ဟာနိဗ္ဗာန်ကိုမြင်မြင်မမှောက်ဘူးပြီးတော့သဘောထားရည်ရွယ်ချက်မမှန်ကန်တဲ့ပုဂ္ဂိုလ်ကတော့ဒီကုသိုလ်ကြောင့်တန်ត្រာတဲ့ပဲကျင်လေတက်ရပါတယ်ဒါဟာအရင်ရှုံးတယ်လို့ခေါ်ရပါဘူးတန်ခါတော်ရှင်မြတ်တွေလည်းပဲဒီလိုပဲတရားဟောကြတယ်တရားပြကြတယ်စာသင်စာချလုပ်ကြတယ်ဒီစာသင်တိုင်လည်းပဲဒီအလုပ်လုပ်တယ်ဟိုစာသင်တိုင်လည်းပဲဒီလုပ်လုပ်တယ်ဒါပေမဲ့လို့သဘောထားမှန်ကန်တဲ့ကြည်ရွယ်ချက်မှန်ကန်တဲ့စာသင်တိုင်တွေကနေတရဏထမိဖန်ကျိုးမှာဖြစ်ပြီးတော့ဝဆင်းရဲကဉာဏ်ဉာဏ်ကျွတ်လွတ်ကြသဘောထားမှန်ကန်မှုဆိုရင်တော့အကာတရားဖြစ်တဲ့ပစ္စည်းလေးပါးတွေနဲ့တရားဓမ္မတွေနဲ့ချိန်ကုန်ပြီးတော့နေဖန်နဲ့ကြာလဝေးလေဖြစ်တတ်တယ်အဲ့တော့ဘာအရေးကြီးတယ်လဲဆိုတော့သဘောထားမှန်ကန်မှုသိပြီးတော့အရေးကြီးပါတယ်စည်းဝါးရေးလုပ်တဲ့နေရာမှာလည်းပဲစည်းဝါးရေးဖြစ်လာရင်ငါသာသနာအတွက်လူမျိုးအတွက်တတ်နိုင်နေမြငါ၆ပန့်လှူဒန်းတယ်ဒီစိတ်နဲ့သဘောထားမှန်ကန်နဲ့လှုပ်လို့ရှိရင်စည်းဝါးရေးလုပ်တာလည်းပဲကုသိုလ်စိတ်တဲ့ပါရမီစိတ်တဲ့ဖြစ်ပါတယ်ဒီလိုမှမဟုတ်ဘဲနဲ့စည်းဝါးရေးလုပ်ရင်လုပ်ရင်နဲ့ငါခံစားဖို့ဒီတဲ့နယ်လေးနည်းနည်းချင်းငါမိသားစုခံစားဖို့ဒါလောက်ကလေးနဲ့အတ္တကိုရှည်တန်းတင်ပြီးတော့သဘောထားမှန်ကန်ကြံမှုဆိုရင်လည်းပဲစည်းဝါးရေးလုပ်ရင်လုပ်ရင်နဲ့စိတ်တဲ့တွေဟာကိလေသာတွေမြင့်နှွမ်းပြီးတော့နောက်ဆုံးမှာအပယ်ထိရောက်တတ်တယ်တဲ့ဒါကြောင့်မို့အလုံးဟာသဘောထားမှန်ကန်ဖို့လိုအပ်ပါတယ်အဲ့ဒီသဘောထားမှန်ကန်ဖို့တော့ဘုန်းကြီးကယနေ့အလုံးတော်ကုသိုလ်ကောင်းမှုတွေကိုအာယုံစွန်းနေစွန်းကတ်ကြတဲ့သိင်္ဂဗာမိသားစုများနဲ့တကဝအလုံးတော်ကုသိုလ်ပြုဘက်ပါရမီဖြည့်ဘက်တရားဒဂမများကိုသဘောထားရည်ရွယ်ချက်မှန်ကန်ဖို့အတွက်ဇောတိကမချေဘူးအကြောင်းကိုနည်းနည်းပါပါပြောပြီးတော့ဒီကုသိုလ်သုံးမျိုးတရားကိုနာလေအောင်ဘုန်းကြီးခေါ်ပေးပါကဇေရီဆရာတော်ဘုရားကြီးကဝိသုဒ္ဓိမထသရာပထမဥက္ကလာတဲ့ဒီသီလနိဒေသခန်းကစကားလေးကိုယူပြီးတော့ဇေရီဆရာတော်ကြီးကကုသိုလ်ကောင်းမှုဆိုတာ၃မျိုး၃စားရှိပါတယ်တဲ့ဒါနပြုတဲ့နေရာမှာလည်းပဲကုသိုလ်က၃မျိုးရှိနိုင်တယ်လို့ဝိသုဒ္ဓိမကတော့သီလတစ်ခုပဲပြောက်ရမယ်လို့ဒါဥပလက္ခဏာနည်းနဲ့မှတ်ပြီးတော့ဒါနပြုတဲ့နေရာမှာလည်းပဲ၃မျိုး၃စားရှိနိုင်တယ်သဘောထားရည်ရွယ်ချက်ကိုလိုက်ပြီးတော့၃မျိုး၃စားကျွဲသွားတတ်ပါတယ်သီလစောင့်တည်တဲ့နေရာမှာလည်းပဲကုသိုလ်ဟာ၃မျိုးပဲဖြစ်နိုင်တယ်နောက်ဆုံးတရားထုတ်တဲ့နေရာမှာတိကုသိုလ်ဟာ၃မျိုး၃စားကျွဲသွားနိုင်တယ်တဲ့အဲ့တော့ကောင်းပြီကုသိုလ်၃မျိုးဟာအချင်းချင်းအချင်းဘာဖြစ်ပါတယ်ဘာတွေပါလဲလို့မေးစရာရှိတော့ဝိသုဒ္ဓိမတ်မှာလာတာကိုလေဒီဆရာတော်ကြီးရဲ့ယူရေးထားတယ်နံပါတ်ဟီနာကုသိုလ်တဲ့ဟီနာကုသိုလ်ဆိုတာအညံသာကုသိုလ်လို့ဒီလိုခေါ်ရပါတယ်အညံသာကုသိုလ်တွေဟာသံတရာထဲမှာပဲဒါနပြုလို့ရှိရင်လူချမ်းသာနှချမ်းသာဒါလေတော့ခံစားနိုင်ပါတယ်သို့တော့မိမိတို့ဗုဒ္ဓဘာသာတွေအမြဲတမ်းဩကာသကတော်ကျိုးနဲ့ဆူတောင်းနေတဲ့မညံဖူညံဖြင့်နိဗ္ဗာန်ကိုလျင်မြန်စွာမျက်မှောက်ပြုရပါလို့ဤဆိုတာနဲ့တော့ဆန့်ကျင်ဘက်ဖြစ်ပြီးတော့နိဗ္ဗာန်နဲ့ဝေးတတ်ပါတယ်။အဲ့ဒီကုသိုလ်မျိုးကိုအညံသာကုသိုလ်လို့ဒီလိုခေါ်ရပါတယ်။နောက်နံပါတ်2ကမဇ္ဈိမကုသိုလ်တဲ့။မဇ္ဈိမကုသိုလ်ဆိုတာစောစောအညံသာကုသိုလ်နဲ့စာရင်တော့တော်ပါသေးတယ်။သို့တော်တဲ့မိမိတဲ့မြင့်မြတ်တဲ့ကုသိုလ်တွေနဲ့စာလိုက်ရင်အလက်လက်စားလောက်ပဲရှိတဲ့အတွက်ဖျားသူတော်ကောင်းကြီးသိပြီးတော့မျက်နှာမှုမရှိသေးတဲ့အတွက်မကောင်းနေဘူးပေါ့ဒါကိုအလက်လက်စားကုသိုလ်သူလည်းပဲလောကီချမ်းသာလောက်နေပဲအဆုံးသက်ပြီးတော့မိမိတို့ဗုဒ္ဓဘာသာကြီးအလိုရှိနေတဲ့နိဗ္ဗာန်နဲ့တော့ဝေသွားတတ်ပါတော့နောက်ဆုံးအကောင်းစားကုသိုလ်ကဘာလဲဆိုတော့ပဏိဒကုသိုလ်တဲ့
ပဏိဒကုသိုလ်ဆိုတာဖရာအရိယာသူတော်ကောင်းတွေပြုလေပြုထားရှိတယ်။ဖရာသူစတဲ့ဖရာလောင်းစတဲ့သူတော်ကောင်းတွေအငြင်းတန်းပြုလုပ်လေရှိတယ်။မြင့်မြတ်တဲ့တန်တရာဝုဒ္ဒကျွတ်လို့ရနိဗ္ဗာန်ကိုရည်မှန်းပြီးတဲ့ကုသိုလ်မျိုးကိုပဏိဒကုသိုလ်လို့ဒီလိုခေါ်ရပါတယ်။အဲ့တော့သူ့လိုကိုယ်လိုပဲဒါနပြုကြတဲ့ဒါနဟာအញ្ញံသာအလတ်သာအမျက်သာဒီလိုသုံးမျိုးထွက်သွားပါတယ်။သီလ၆တည်တဲ့နေရာမှာလည်းပဲအလုံးသူ့လိုကိုယ်လိုသီလတော်၆တည်ကြတာပဲသို့တော်နှလုံးသွင်းမှန်ကန်မှုမမှန်ကန်မှုပေါ်မှာမူတည်ပြီးတော့အញ្ញံသာကုသိုလ်အလတ်သာကုသိုလ်အမျက်သာကုသိုလ်ဆိုပြီးတော့သီလကုသိုလ်တွေကလည်းပဲသုံးမျိုးသုံးစားကွဲသွားပါတယ်တရားထုတ်တဲ့ဖရာဝတ်ပြုတဲ့မေတ္တာပွားတဲ့တရားထိုင်တဲ့ဒီအလောက်ကလည်းပဲသူ့လိုကိုယ်လိုသူလည်းလှုပ်ခူးမှာပဲကိုယ်လည်းလှုပ်ခူးမှာပဲသို့တော်တဦးနဲ့တဦးမှာကုသိုလ်ဖြစ်ပေါ်ခြင်းမတူပါဘူးတချို့ကဉာဏ်စားကုသိုလ်တချို့ကလက်စားကုသိုလ်တချို့ကအမျက်စားကုသိုလ်ဆိုပြီးတော့ကုသိုလ်၃မျိုးဘာဝနာလည်းပဲ၃မျိုးကွဲသွားနိုင်တယ်တဲ့အဲ့တော့ကောင်းပြီအဉ္ဉ္စားကုသိုလ်ဆိုတာဘလို့သဘောထားမျိုးနဲ့ပြုလုပ်တာကိုအဉ္ဉ္စားကုသိုလ်ခေါ်တယ်လေဆိုတော့ဝိတုဒ္ဓိမတ်မှာလာတဲ့ပါဠိလေးကိုလေဒီဆရာတော်ဘုရားကြီးကနင်းငယ်ပြင်ပြီးတော့ဘလို့ပြောထားလဲဆိုတော့ယတ္တကာမတာယပိုတိတံဟိနံတဲ့ယတ္တကာမတာယနာမည်ကြော်ကြားလူမှုစတဲ့အချမ်းရံကြော်စောများကိုအလိုရှိသည့်အတွက်ပိုတိတံဖြစ်စေအပ်တဲ့ကုသိုလ်မျိုးဟာဟိနံအညံ့စားပါပဲတဲ့ဆိုလိုတာဘာလဲဆိုတော့ဘုန်းကြီးတို့ဒါနတစ်ခုပြုပြီဒါနတစ်ခုပြုတဲ့နေရာမှာဒါနပြုတာတော့အကောင်းဆုံးပါပဲဘာဖြစ်လို့လဲဆိုတော့ကုပ္ပစီကိုသုံးဆောင်တဲ့တန်ခါတော်ရှင်မြတ်ဒီနောက်ဆုံးအောက်ထစ်ဆုံးအပြင်ကုပ္ပစီကိုသုံးဆောင်တဲ့တောင်းစားတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဒီတိရိစ္ဆာန်ဖြစ်ဖြစ်ဒီချမ်းသာသွားတာဒါကောင်းတဲ့အလုပ်ပါသို့တော်တဲ့ဒါနလုပ်တဲ့ပုဂ္ဂိုလ်ရဲ့နှလုံးသွင်းမှန်ကန်မှုမမှန်ကန်မှုကိုမူတည်ပြီးတော့ညံ့တဲ့ကုသိုလ်လည်းပဲဖြစ်သွားနိုင်တယ်အဲ့တော့ဘလို့စိတ်တဲ့နဲ့ပြုလို့လို့ရှိရင်အញ្ញံသာကုသိုလ်ဖြစ်တယ်လေလို့မေးစရာရှိတယ်။ယတ္တကမ္မတာယပိုတိတံခီနံနဲ့အဲ့တော့ဘလို့စိတ်ထားတွေနဲ့ပြုတယ်လေဆိုတော့ဘုန်းကြီးတို့ကိုယ့်ရဲ့မျက်စိရှိကိုယ့်ရဲ့ပဝန်းကျင်ကိုနည်းနည်းလေးဉာဏ်မျက်စိနဲ့ဖွင့်ကြည့်လိုက်ပါ။တချို့ပုဂ္ဂိုလ်တွေကလူတွေပြောတယ်လို့ဆိုရင်တော့မန်းတက်တိုင်တက်ပြခြင်းလို့ကုသိုလ်လုပ်ကြတယ်တဲ့ဒါနတွေပါတယ်လုပ်ကြတယ်။မန်းတက်တိုင်တက်ပြခြင်းလို့ဆိုတာဟာဘသူအချင်းဘလောက်ကုန်လှူလိုက်တာဆိုပြီးတော့ကိုပစ္စည်းကိုတန်ခါတော်ရှင်မြတ်ဒီအလူခံပုဂ္ဂိုလ်တွေသုံးဆောင်ပြီးတော့ချမ်းချမ်းသာသာနဲ့သာသနာလုံးလုံးအသိဉာဏ်တွေရပါစေဆိုတဲ့စိတ်စေတနာကမပါပဲနဲ့ဘသူကတော့ချင်းတိမ်မောင်းဘလောက်ကုန်ခံပြီးတော့လှူလိုက်တာဆိုပြီးတော့ဒီဂုံပကာတနအေးမရဖတ်မရတဲ့သူများချီးကျူးခံရင်တဲ့စိတ်သက်တွေကလွှမ်းပြီးတော့မန်တက်တိုင်တက်ပြခြင်းလို့လှူပြီးဆိုရင်အဲ့ဒီကုသိုလ်ဟာဖျားလောင်းစတဲ့သူတော်ကောင်းတွေဟာဒီကုသိုလ်မျိုးဟာအညံသာကုသိုလ်တွေပါပြီတဲ့ဒီလိုသူများချီးကျူးလိုက်တော့ရကိုယ်မှာဘာဖြစ်သွားမှာလဲဒီလိုချီးကျူးလိုက်တဲ့အတွက်နိဗ္ဗာန်လည်းပဲမရနိုင်ပါဘူးဒီလိုချီးကျူးလိုက်တဲ့အတွက်မဖို့လည်းပဲမရနိုင်ဘူးနောက်ဆုံးမှာဒုက္ကဋိနဲ့ရွာလေးကြီးမရောက်နိုင်ဘူးတဲ့အရေးမရဖတ်မရတာကိုမမောတာယာပြီးတော့ဒီလိုတာယာမှုချီးကျူးခံရမှုကိုလိုချင်လို့ပြုတဲ့ပုံကိုယ်တွေဟာဒီလိုဒါနာမျိုးကအញ្ញံသာကုသိုလ်လို့ခေါ်တယ်တဲ့ဘုရားစတဲ့သူတော်ကောင်းကြီးကဒါမျိုးကိုအာမပေးပါဘူး။ဟောက်တချို့ကြတော့ဒီလိုမဟုတ်ဘူး။အဲ့ဒီလိုမန်းတက်တိုင်တက်ပြခြင်းလို့ဘလောက်ကုန်လှူတဲ့လို့ချီးကျူးခံခြင်းလို့ရက်ရွာထဲမှာမြို့နယ်မှာဝက်ဝက်ပွေကြော်ကြားခြင်းလို့ဒီလိုစိတ်တွေကဘုန်းကြီးတို့လက်ဖြောက်တစ်ချက်ပြီးမှကတိတသိန်းလောက်နန်တရားတွေဖြစ်ပြတယ်ဆိုတော့သူ့ရဲ့နှလုံးသွင်းလေးဟာလက်ဖြောက်တစ်ချက်ပြီးတစ်စက္ကန့်လောက်ကလေးအဲ့ဒီလိုဂုံမတ်တဲ့စိတ်ကလေးပေါ်လိုက်ပြီဆိုရင်အကုသိုလ်စုပုံကြီးကလောဘစုပုံကြီးကကတိတသိန်းလောက်ဉာဏ်မျက်စိနဲ့ကြည့်ရင်အဘိဓမ္မာမျက်စိနဲ့ကြည့်ရင်ဖြစ်ပြသွားတယ်ဆိုတော့သူ့ရဲ့ကုသိုလ်မှာအကုသိုလ်တွေသိပ်ရောထွေးသွားပါတယ်ဒါကြောင့်အញ្ញံသာကုသိုလ်တွေဝင်သွားပါတယ်နောက်တချို့ကကြတော့ဒီလိုမဟုတ်ပြန်ဘူးဘာလဲဆိုတော့ငါတို့ကဗုဒ္ဓဘာသာကမွေးဖွားလာတယ်ဗုဒ္ဓဘာသာရဲ့သာသမီတွေဖြစ်ကြတယ်ဗုဒ္ဓဘာသာဝင်ရဲ့သာသမီတွေဖြစ်တော့ဒီအသက်ရွယ်ကြည့်တော့မလူလို့မကောင်းသေးပါဘူးဒီလိုမှမလူလို့ရှင်ဘသူတို့မြင်ဒီအသက်ရွယ်ကြည့်ဗာလေးမှလူပေါ်မရဘူးဆိုပြီးတော့သူများတွေရဲ့ကဲ့ရဲ့မှဆိုးလို့ကဲ့ရဲ့မှကြောက်လို့လူပြီဆိုရင်လေဒီကုသိုလ်ဟာဟိနာကုသိုလ်အညံသာကုသိုလ်ပါပဲတဲ့ဖျားကြတဲ့သူတော်ကောင်းကြီးကကဲ့ရဲ့တာချီးမွမ်းတာဗราဏမဟုတ်ပါဘူးစိတ်သက်ကတန်ရှင်းနေဖို့ဒီကကြပါတယ်သ
ကြောင့်မဟုတ်ဘုန်းကြီးတို့လောကဒန်တရားတွေကိုခံနိုင်လို့ရှိရင်မင်္ဂလာအစ်ဖြစ်တယ်ကုသိုလ်တွေဖြစ်တယ်ဆိုပြီးတော့မင်္ဂလာတုံပါလဲပဲပေါ်ကြားထားပါတယ်ဒါကြောင့်မဒီဘုဂဝါသောသောအလူမန္တတန်တက်ပြခြင်းလို့တော့မဟုတ်ဘူးငါတို့ဒီအကျွေးကြီးတွေရောက်နေပြီကထိန်လေးမခင်းလို့မတော်သေးပါဘူးတို့ကြဘေးရပြောစရာဖြစ်နေလိမ့်မယ်ဒီအကျွေးကြီးဆုံးလေးမှာမကပ်ဘူးပါဘူးဘေးရပြောစရာဖြစ်နေလိမ
Adinyani Pwimpyo Zilu Re Medda Deya Ditya Ari Kinshe Piro Gugu Kaya Khamma Chowda Tadiya Gugu Kaya Dora Deya Wa Domna Tadiya Wa Dishe Gali Tamane Desakkan Lao Chibi Suyen Karita Deng Lao Chibi Deya Suro Di Dora Domna Tadiya Pouni Haalewe Desakkan Lao Gali Nyasi Tamme Lepchao Deche Di Lao Gali Chiyinwe Karita Deng Lao Supo Mbiro Akuturiya Manevu Re Priyasare Turo Gongi Ye ထိုတဲ့ပြင်းမျက်စောပြရဲ့သက်ပင်ညူတာဉာဏ်နဲ့ကြည်မှဒီတရားတွေကငြင်းရပါတယ်။ဒါကြောင့်မို့ဒါနာပြုတဲ့အခါမှာမန္တတတိုင်းတက်ပြခြင်းလို့ဒီနေ့တဝိုက်မှာဟိုဟိုကြော်လွှားခြင်းလို့ဒါမျိုးစိတ်တွေနဲ့ပြုတာမလူလို့မကောင်းသေးဘူး။ဒါမျိုးစိတ်တွေနဲ့ပြုတာလောဘတွေဒေါသတွေချမ်းရည်တွေအတွက်ဒီလိုလောဘဒေါသချမ်းရည်နာကိုချမ်းရည်မမသိတဲ့မောဟတွေပါဝင်နေတဲ့အတွက်ဒီကုသိုလ်ဟာ ဉာဏ်သာကုသိုလ်စည်ရင်ဖြစ်တယ်တဲ့။ဒါကြောင့်မို့ဒီလိုကုသိုလ်မျိုးကိုလည်းပဲဖျားဆတဲ့သူတော်ကောင်းတွေကသဘောမကျပါဘူး။မပြုစေခြင်းကြပါဘူး။နောက်သီလစောင့်တည်တဲ့နေရာမှာလည်းပဲဒီတိုင်းပါပဲ။သီလစောင့်တည်တဲ့နေရာမှာလည်းပဲဘလို့စိတ်နဲ့စောင့်တည်တယ်လဲဆိုတော့အမှန်တကယ်ဆိုရင်သီလစောင့်တည်တဲ့ဟာငါဟာသီလတရားကိုချိန်နိုင်ရင်ဥပမာအပြင်ဘုန်းကြီးတို့ဒီကာမေသူမိစ္ဆာစာရသူရမေရိယတခ
င်မှားတော့ဘူးဆိုတဲ့စိတ်ကလေးရှိလိုက်အဲ့တော့ကိုယ့်အိမ်ပတ်ဝန်းကျင်လည်းပဲစိတ်ချမ်းသာလိုက်တာကိုယ့်ရဲ့မိသားစုကလည်းပဲကိုယ့်ရဲ့ကိုကျင်တရားကောင်းမှုပေါ်တိတ်ပြီးတော့ဝမ်းသာကြမှာပဲအိမ်ဒီချင်းမှာရှိနေတဲ့သားစုသမီးမျိုးရှိတဲ့မိဘတွေလည်းပဲစိတ်ချမ်းသာသာနေကြရတာပဲသုရမေရိယသိက္ခာပုဆောက်တည်လိုက်လို့ရှိရင်လည်းပဲသေရမတော့ဘူးဆိုရင်ကိုယ့်ရဲ့မိဘတွေစိတ်ချမ်းသာမယ်သားသမီးတွေလည်းပဲအယက်သမားရဲ့သားသမီးလို့ပြောမခံရတော့စိတ်တည့်ရည်ရတိတ်ပြီးတော့မြင့်မြတ်တာပဲဒီလိုမဟုတ်ဘဲနဲ့ဒီပုဂ္ဂိုလ်ကသီလဆောက်တည်တဲ့အခါမှာဘယ်လိုဆောက်တည်လဲဆိုတော့ငါတို့မို့လို့သီလဆောက်တည်နိုင်တာဆိုပြီးတော့ကိုယ့်ကိုယ်ကိုယ်တော့ယောက်ပင်ခြင်းနဲ့စိတ်ဘယ်သူတို့မြင်သီလ၄တောင်ထိမ့်မော်မရဘူးဥပုပ်၄တောင်စောင့်မော်မရဘူးဆိုသူများပေါ်မှာနှိမ့်ချခြင်းနဲ့စိတ်အဲ့တော့ကိုယ့်ကိုယ်ကိုယ်တော့သီလရှိတယ်ဆိုတဲ့ဂုဏ်ကိုလိုချင်တယ်သီလရှိတဲ့ဂုဏ်ကိုမိပြီးတော့မာနတရားတွေဖြစ်တယ်သူတို့ကဘောတော့သီလလေးမှလုံအောင်မထိန်ကောင်းဘူးလားဆိုပြီးတော့ဒေါမနတတွေဖြစ်တယ်ကဲ့ရဲ့ရှုံ့ကြတယ်ဒီစိတ်တွေနဲ့သီလရှိတယ်ဆိုတော့ဂုံကိုလိုချင်လို့ကြော်ကြားချင်လို့သူများပေါ်မှာနှိမ့်ချတဲ့စိတ်တွေနဲ့ကိုယ့်ကိုယ်ကိုတော့မြင့်ကျင်တဲ့စိတ်တွေနဲ့ဒီစိတ်တွေနဲ့သီလဆောက်တည်ပြီဆိုရင်သီလဆောက်တည်တာကတော့ကောင်းပါတယ်သို့တော့သဘောထားမှန်မှန်ကန်တဲ့အတွက်ဒီသီလဟာလည်းပဲအညံ့သာကုသိုလ်ဖြစ်သွားတယ်တဲ့ဘုန်းကြီးတို့ဘာဝနာကုသိုလ်ဆိုလည်းပဲဒီတိုင်းပါပဲဘာဝနာကုသိုလ်ဆိုတာတကယ်တမ်းအထုတ်ပြီဆိုလို့ကြည့်ရင်ဗုဒ္ဓံသောတိဖရာဝတ္တတာပဲဖြစ်ဖြစ်ဂုံတော်ပွားတာပဲဖြစ်ဖြစ်မေတ္တာတရားမေတ္တာတွေပို့တာပဲဖြစ်ဖြစ်နောက်ဆုံးဝိပဿနာတရားထိုင်တာပဲဖြစ်ဖြစ်တမနစ်လောက်တရားထိုင်ရင်တမနစ်ကိလေသာကင်းတာပါပဲတဏှာကြီးတရားထိုင်ရင်တဏှာကြီးကိလေသာကင်းတာတဏှာကြီးနိဗ္ဗာန်နဲ့နှီးသွားတာပဲအဲ့တော့နောက်ဆုံးကိလေသာတွေချုပ်နေရင်နိဗ္ဗာန်ရောက်နေတယ်လို့ပြောလို့ကိုရပါပါအဲဒီလိုစိတ်ထဲနဲ့မဟုတ်ပဲနဲ့ဟာဗုဒ္ဓဘာသာဝင်ဖြစ်မှလူရယ်လို့ဖြစ်လာမှတရားလေးမှမထိုင်ဘူးရင်ကျောစမကြီးဖြစ်လေပဲတရားထိုင်မှလူရယ်ဝင်မှတရားမထိုင်ဘူးရင်လူကြတဲ့သွားမျက်နှာငယ်ရကြည့်ရဲ့ဒီလိုတရားစိတ်သာဝင်မှအချင်းချင်းလေးစားတာသတ်တည်ခြင်းဓာမျိုးကုန်ပကတနာတွေအရေမရဖက်မရတာတွေမမောပြီးတော့တရားအထုတ်ပြီးစခန်းတွေဝင်ပြီးဆိုရင်လေဒီကုသိုလ်မျိုးဟာဘုန်းကြီးတို့အညံ့သားပဲဒီဘာဝနာအထုတ်တဲ့စိတ်တဲ့မျိုးပါလေဒီအညံ့သားထဲမှာဝင်သွားတတ်တာပါပဲဒါလေးတွေကတတိထားစရာဒါကြောင့်မို့ဒီတေဒီဆရာတော်ဘုရားကြီးကဇတကာမတာယဗောဓိတံဟိနံဇတကာမတာယဂုံပကာသနာမန္တတံတက်ပြခြင်းတဲ့စိတ်တွေနဲ့ဒီစိတ်တွေကိုလိုရှိတဲ့အတွက်ကြောင့်ဗောဓိတံဖြစ်စေသောဒါနသီလဘာဝနာကောင်းမှုသည်ဟိနံအညံ့သားပေသည်တဲ့ဒီကုသိုလ်တွေကအညံ့သားတွေပဲတဲ့ဒါမျိုးကိုလည်းပဲဘုန်းကြီးတို့ရှောင်ကြဉ်ရပါတယ်ကိုယ်ကငွေတွေရှာထားရတာခုခေတ်မှာဆိုရင်ငွေရှာတာတိတ်ခက်ခဲပါတယ်
Nabuwa jwe chi ma jara dao ma dawanda ka saavu taofu ima dama kakere kema. Dilo ima dama shaya kate koye mwe ne kudu dure kama nyan zali ne jene niro ma la lu megun tozea jire. Da lao gali ne piyakare duro gao niya ma jene ne lu taito nira lewe chepara. Ero kaumi nyan za kudu tura gomba katanari lo jen lo manda daim tabya jen lo turuwa goma nincha jen lo Majulu makaumi bauzu dunya keye maksulu dilu seita dine lobi suye di nyanza kili daria nyari wendwa dede dwe tawo nyanza kudu lu koya ware di kudu nyugu lewe kuye chwene zane shahare pisiri lure kuche mpongkan dilo dila saudire diya tanye dilu yeniri bebiro dilu kudu nyugu lo mayumi on choza ya me sabi sura taitomene anati le pa ware nedi dini rema dirana ara nedi nisura ဒီတရားဟာပူဇော်တတ်သူကိုပူဇော်ခြင်းဒီမင်္ဂလာဖြစ်တယ်ဒီဓာလေးစာကြောင်းကိုဖတ်ပြီးရင်သင်တို့လည်းပဲပူဇော်ပါလို့တိုက်တွန်းပြီးတာအာနတိပါဝင်ပြီးတာဖြစ်တယ်လို့ဒီတရားတော်ဟာလည်းပဲဒီလိုပြုတာညံစားကုသိုလ်ဖြစ်တယ်ဒါကြောင့်မို့သင်တို့လည်းပဲဒီညံစားကုသိုလ်မျိုးကိုရှောင်ကျင်ပါလို့တိုက်တွန်းပြီးတာဖြစ်ပါတယ်ဒါကြောင့်မို့ဒါမျိုးကိုလည်းပဲရှောင်ကျင်ရမယ်ပေါ့နောက်ကောင်းပြီမေ
ပုညဖလကာမတာယာကုသိုလ်ကောင်းမှုရဲ့အကျိုးလောကီအကျိုးတွေကိုလိုရှိတဲ့အတွက်ဘောဓိတံဖြစ်စီရတော့ပြုရတော့ကုသိုလ်တိမိစီမံလဲလက်ဖြစ်ပါသည်တဲ့။တရားသောသောအရေးမရဖတ်မရဒီလိုပြုတဲ့စိတ်တက်တွေဂုံပကဒနာတွေမမောလုံးတဲ့စိတ်တက်တွေကောင်းပေါင်းစားချောင်းခြင်းတဲ့စိတ်တက်တွေဒီစိတ်တက်တွေနဲ့ပြုတာနဲ့စာရင်တော့တော်ပါသေးတယ်တဲ့သူကဘယ်လိုလဲဆိုတော့ ပုံညာဖလာကာမတာယာဆိုတာကုသိုလ်ကောင်းမှုရဲ့အကျိုးကိုလိုချင်တာတဲ့။ဥပမာအပြင်ဆွမ်းကတ်တယ်ဆိုလို့ချင်းအာဆွမ်းလူလို့ချင်းဖြစ်ရပွားတိုင်းမှာကျိုးဆင်းရပြီးလှပတယ်။ခွန်အားဖလာကြီးမားတယ်။လူချင်းလူခင်ပေါ်များတယ်စသည်ဖြင့်ဒီအကျိုးတွေပေါ့။နောက်ပြီးတော့တန်တရာမှာကျင်လျာလို့ချင်းလည်းပဲဒါနပြုလို့ချင်းဖြစ်ရပွားတိုင်းမှာလူချမ်းသာနှချမ်းသာတွေခံစားနိုင်ရတယ်ဒီလိုစိတ်သက်တွေနဲ့ပြ
ုပ်အချင်းဝါဝဝင်းဝင်းနဲ့လှပတယ်တန္တရာမှာလည်းပဲကျင်လေလို့ရှိရင်သူများနဲ့ကျင်လိုက်လို့ရှိရင်စီးစင်ဥစ္စာတွေကိုကသာတဲ့ဓာမျိုးတွေစိတ်တတ်နဲ့လှုပ်တာတဲ့ကုသိုလ်ကောင်းမှုဆိုတာဘုန်းကြီးတို့ပြုလုပ်လို့ရှိရင်ဒီစိတ်တတ်တွေနဲ့မလှုပ်လည်းပဲဒီအကျိုးတွေကပေးပါတယ်ဒါကမ္မနိယာမှာသဘောတရားရကျိုးကိုပေးပါတယ်မကောင်းတာလုပ်ရင်သူများပြတ်တက်ရင်ဖြစ်ရပေါ်တိုင်းမှာအနာများတယ်ယောဂများတယ်အသက်တိုတယ်ဒါဆုမတောင်းလည်းပဲပြည့်စုံပါတယ်နောက်ပြီးတော့အဋ္ဌိနာဒါနသူတစ်ပါးဥစ္စာကိုသွားပြီးတော့ခိုးယူလို့ရှိရင်ဖြစ်ရပေါ်တိုင်းမှာကျန်တဲ့မျိုးငါးပါးစီးပွားရေးလေးဖြစ်မဲမကြမ်းဘူးပြည်သူပိုင်းသိမ့်ခံရတယ်စီးပွားရေးလေးဖြစ်မဲမကြမ်းဘူးမီးလောင်သွားတယ်ဒါမျိုးပေါ့ဒီအဋ္ဌိနာဒါနကအကုသိုလ်လုပ်ပြီဆိုရင်ဒီအပြစ်တရားဆုမတောင်းလည်းပဲမတောင်းတာလည်းပဲလိုလိုရောက်တယ်လို့ပဲခွန်ကြီးတို့စွမ်းလူလို့ခြင်းလည်းပဲစွမ်းကျိုးဒီဘဝမှာလည်းပဲရှိတယ်။နောက်ဘဝတန်တရာဘဝမှာလည်းပဲစီးစင်ဥစ္စာတွေရတယ်ဆိုတာဖရာဟောထားတာမိမိတို့ယုံကြည်နေလို့ရှိရင်ပြီးတာပါပဲ။ဆုတောင်းနေကြမလို့ပါဘူး။တောင်းတနေကြမလို့ဘို့။ဒါမှလို့တဲ့ပုထုဇဉ်လူသားဆိုတာအတ္တကိုစည်တန်းတင်ပါတယ်။ငါဖြစ်ခြင်းနဲ့ငါချမ်းသာခြင်းနဲ့ငါခံစားခြင်းနဲ့ငါဆိုတဲ့ဒီသက်သာရဲ့ဒိဋ္ဌိအတ္တအာကြီးမှုကိုစည်တန်းတင်လိုက်တဲ့အခါမှာဆုမတောင်းတဲ့ကိုမနေနိုင်တော့တာပဲ။အဲ့တော့ကုသိုလ်ကောင်းမှုလုပ်ပြီဆိုရင်ဒီကုသိုလ်ကြောင့်ဘုရားတပည့်တော်တို့ဖြစ်ရပွားတိုင်းမှာစီးစင်ဥစ္စာတွေနဲ့ပြည့်စုံပြီးတော့နိဗ္ဗာန်မယတန်တရာကျင်လေသမျှကာလပတ်လုံးစသဖြင့်ဒီဆုတောင်းတွေကဘာလဲဆိုတော့ယုံကြည်ရမယ့်နေရာမှာယက်တန့်မနေဘဲနဲ့ဆုတောင်းမှုတဲ့ဒီရောက်သွားတဲ့အခါမှာဒီလိုတောင်းတပြီးတော့တူတယ်ဆိုရင်လည်းပဲစောစောပုဂ္ဂိုလ်လိုနာမည်ကြီးလိုမှုသူတော်ဘာကရဲ့ခံမှာကြောက်မှုမန္တတန်တက်ပြလူချင်းနဲ့အရေးမရဖတ်မရတဲ့စိတ်သက်တွေနဲ့စာရင်တော့တော်ပါသေးတယ်တဲ့သို့တော့ဒီစိတ်သက်ကလည်းမြင့်မြတ်တဲ့စိတ်သက်တော့မဟုတ်သေးဘူးတဲ့အကုသိုလ်တွေလောဘတွေဘာတွေခြံရံပြီးတော့ကုသိုလ်စိတ်ထဲမှာလောဘတွေဝင်သွားတဲ့အတွက်အလယ်လက်ကုသိုလ်ရှင့်ပဲရှိတယ်တဲ့ကိုချွေးနေတာနဲ့ရှားထားတဲ့ပစ္စည်းကိုမတောင့်တလည်းရမယ့်ဟာမျိုးကိုသွားပြီးတော့တောင့်တနေတော့ရှေးဆရာတော်တွေကတော့ဒါအရင်ဆုံးတယ်လို့ခေါ်ပါတယ်ဥပမာအပြင်ပစ္စည်းတစ်ခုကိုတရားနဲ့ဝယ်တယ်တရားနဲ့ပြန်ရောင်းတယ်ဒါဘုန်းကြီးတို့ဘယ်လိုပြောမလဲအရင်တိုင်းပဲရှိတာအမျက်မရှိပါဘူးဒီလိုပဲဒါနပြုတယ်စွန့်လူတယ်သင်္ကန်းလူတယ်စွန့်လူလို့သင်္ကန်းလူလို့ရှိရင်စွန့်ကျိုးသင်္ကန်းကျိုးဆိုတာရမှာပဲတန်တရာမှာလည်းပဲစီးစင်ဥစ္စာဆိုတာရမှာပဲ
को या ना हाई वो जान बिरो दिलो या मामा मते जा मा सोदा ने दिलो लुआरे अड्वे छिया बोरे लुचंदा नचंदा वो खंजा दिया जी सोदा तू नगुआ ढीकन लो लो ची दिए जो वो जान या मैं कुदो टाइम तू आ सोदा ने तो ढाने वे सोंदा तो आरे तू मामिया में जान माओ ताजा मुड़ी ढाना दीला सोदा दीगु लो लो ये दिए जो यार दिए जो या मैं आओ को अच्छा भी रो सूटाऊ नहीं दे नहीं बंगुरो मेरी न्योंडा वो सोलोशिए जहाँ कोई रो अम्म मैं सीरे कुदो क्यूनी लो शेष यारो या दिलो वे तोंता पा ताजा मो दिलो ताना दिले कामा लोग इसी दे एक अंतुआ दुप्शे में बुबा नहीं दिया दबो ने दूल लो लुप्शे लाना हाउ तो आ भी रो न्यों लुजे दुमा सिया दमारी ये सोमा अलेवे आने साफ़नुआ अलेवे आने रो दी तो आ दूसरे लामे लोगी जोगु मया मासो भी तो आ टंडारो आगुदुरी वें बिरो कुदुहा न्यंजा अल्लसारी पिछे तो आ जा बारे ना बिरो दीला साउ दीलो चेले वे दी टाइम है पाले तो रो आ दीला लोंजो मा सिया बुआरे मा यो उपरी ला पाले ने तीला लोंजो मा दैसे में नागे में तीलो हरी वे टाउंडा तीलो तीलारी तो आसाउटी ने ले ढाले वे जेंट वो वे ले ले साकुडू वे सीबारे ना दया आतोलुसी ने बाले सुरो आ दया दो आतोलुसी ने ते दे निंजन बिरो ना तो मा किले दा गेम में सुरे ते दे में सीबे ने आ दया दो बिरो वेना लुसी मारु जारू टले ने दया दो वे मा कुदो रे रे छे बिरो मारु सीजन उसारी टले ने पाचे ले में न्याचे ले में धान्योरी ने दो आताऊं डा बिरो दया वे ने किले दा गेम बिरो नेगंगु म्यामा उद्यु जने से म बावे ने तो अभी आठ उदय से दीपावन नाले ले ले सादे दे लोगी चंदा दू ये जोगु जंजाम हालाऊं ने बे जंजाम बिरो सूडाऊं ने रेडू म्यामा शीरे कुडू धारिया ले ले साकुडू चेदे तो बिरो लेरी त्यारो प्याईये विदोडी मगानी जू बिरो जेठा वाले दिलो कुदो म्योगु ब्यूलो आमला शवा मला दुरो प्यागारे दुरो गाउनिया दाम्योले वे मलो बूरे दाम्योलो लोशिन ये मेरे म्यामशीरे दुए ले ले सा कुदो वेरे ताजों कोचुए ने जाने श्यारा रे कुदुआ न्यंजाले वे मेपिसीने ले ले साले मेपिसीने लु ताजोंगी राप्षिपा कामी अन्यागों कुदुआ बाले दुरो कदवा मेवी डंडी अरिया बावन निताया बोडी डंपनी डंने ओ रिया रिहा ताना दीला बावना सारे पारमिरी को चिचें बीरो पारमिरी बीरे कामा मैं न्यान पुन्यान ने नेबंगु न्यामा ब्यूडे नारो लेवे नेबंगु न्यामा ब्यू जाऊं चिते पारमिलो डिगु लोगो लोया में नेबंगु डिगु दो जाऊं नेबंगु न्यामा ब्यू भी आजे लु अरिया दुरो गाउनी ब्यू दलु लो बी सुन अरा पनी डा कुदो रे ते बीरो न्यान्य तो आवारे พ่อหนูรู้ว่าตั้งแต่เมื่อวานที่ก็ตาเราตั้งมีดอริกูดูเลยเช่นจูโรยูดูเลยดูแล้วแต่มาดีกูดูกล้ามหัวแต่เป็นยูดันยันด้วยทักบันเชื่อบาดีลูกตาเวสูดาวมาเลยอาทิตย์เช่นจูโรยูดูเลยดูแล้วแต่ว่าเชียบัวมันนัดซีเรนิกูขันซาบียาดีจารุเรตโตเบียดีจามิสุมาดาวมาวแต่จะมุพยาซาเรตูโรวังเนียแต่ช่วงนี้อาริมาสุลุเชนเลเวเช่นพิยารูมีเนตยาดูกูยาบียาดีพิยาลูกจิลูเวสูดาวจาวาเล ได้ไม่รู้สุดท้ายนั่นก็รู้เตรียมจะไปสุดท้ายเนี่ยตัวเราที่กันเราลุ้นที่ดีจูเรียตัวลุ้นลุ้นเช่นมาเช่นเดียวกันไม่ใช่มาบูเดตัวลุ้นลุ้นเช่นเดียวอายุยูบิโดสุดท้ายบิโดลุ้นไล่เด็กปกุมาลอบาสกิลิตาลีตัวตัวเราเวทูเรอายุมาอยู่เวเนเนบังกูอายุยูเด็กปกุอะไรเวทีโลกี้จูเป้มาเวทีฮาริวอายุยูบิโดดูเด็กปกุอะไรเวทีจูเรเป้มาเวดาวิเมลูเร ที่สิ่งนี้กูรู้เช่นรู้เล่าเด็กปกุว่าสิ่งนี้ยากไม่รู้อากูดูดีจูดว่าตัวเรื่องเนี่ยส่งกูดูเช่นไม่ยากดอกคนนี้ตัวนี้เป็นเนี่ยเวทวัดจับไปในบางวันจีมันบิดอตันดราวก็จูเช่นเนี่ยสิ่งนี้เล่าเด็กปกุมาเลยเป็นตันดราเรื่องมาเช่นเล่าดีจูดีดีกันเล่าอย่างดีจูว่ารอเป็นนี่ราเวตัวเราตัวมาดาริฮะอากูดูมันเช็ดดอกที่ฮาริวอายุมันอยู่เรื่อยๆน่าสงสารในพันธุ์ที่ยังไม่ออกจูนัยเนี่ยดีจูดียากตัวเรื่อง ताजे मुठाना जुलो चेने वे पोनीरो तेरी चारो ये बलो में नले सुरो कुब्यूरे कुदू पारमी म्याउसन लुसीन निखन माज्जा स्वाबीरो लोबारे तीला काव दियन लुले चेने वे निखन माज्जा ले छेबा तेया धो लो चेने वे निखन माज्जा त्वें बीरो लोमा ती कुदूरिया योयो कुदू सेने बीरो पारमी कुदू सें जाओ बारे कामा दोसा भवा दोसा निखन मना लखना निखन मने अरे निकम माटे स्वयं बिरोध दुया में तुरा पाव जोर आले तुरा निकम माटे तुरा कामाटिया पुवाटिया नी ठंडियों के देते बोटिया उपयोरा हुआ जने आयोजन
Nizon dure kudu shene, nabido wainwan dure kudu kamu jujare alu parami chibati, chenzaji bo. Dana dulu shene lebe, nekamadja pama, parami kudu chite, nekan yaute. Tila saudi yen lebe, nekamadja payare. Pawana kualu shene, nekamadja payare. Nekamadja mabawutu yu yu kudu shene, shire ere. Ero nekamadja bajin lu shene, kamadja bawati yani, lumyo yare. Upamabin dangaro shene digu, yene sunka jare. Sangarojinya digo, mimiru songajinya cebiasa re, cebiasa re, pisiri ludanya re. Tapi dulu ye canggu, pombe biru, tapi dulu ye cebiasi cebiari gu, dongsau biru, sangarojinya di, kujama sejan da jawa di. Di kujama sejan da biru, tadna lugu, lusau nang biru, dinyan duri, jawa di, lu dilu seiline, lu lai lujin, poniru, kamatia kan, lu tuar awe. Di cima senja di lai lujin, sangarojinya di canda sejane. Dinyan duri ya zijene, jilo dinyan duri ya zijene, chanda zijene sudah meda diyawa. Meda diya chini reche ma, loba ma chipa, ayma kama diya ka lumyao tuare kudu re neipan ve uti tuara. Dan iya zino di kudu ade vilo rudu neipan duya chaupan chipa zi, lu yulai lu zin, neipan duya po yidu tongsa tepung lumyao ten neyawa. Tongsa tepung ne ma ma chichin no babu lu tongtara ne dudu ave. Ero bawa dia lebe jo tuaro nikama jadi jiwa wenduare. Eri lu kama dia sudah loba. Bawa dia sudah dongsa debong al lumyau cene sejat ini lubi tu nikama jadi wen eri tanaha. Siapa buat ema sizen uta dua dun tandra lernya jubi biro nebang uta wen eri tanaha. Siapa buat ema sizen uta dua dun tandra lernya jubi biro nebang uta wen eri tanaha. Siapa buat ema sizen uta dua dun Tila saudi lojin lewe di daime. Ponyo, ngapanari pada tila li saudi laide. Di tila li saudi laide itu ada dua hari chanda jawazi. Subido dunia chanda ada sirna ne tila saudi. Ngamolo tila thayne nasude ada mana maparo. Tato lojin lepan itu udih biro. Loba sedih maparo. Dunia chanda sedih ne sudah meda meda dia kita cima loba kencena. Kamar dia ga chanyau biro. Ponyo nekam mata dia jiwa wen biro lepan udih re. Tiga tila kudu alaibeh nipan tuai thaukan cipazi tuin tungsa tepungne macam macina cem macina di sini maparo lomba cullo tuara. Tiada dega malaibeh puni sozo abjodlu ngamne tiada ini ngamne kiri dar kene. Tenai tiada ini tenai kene tetapi lomba ini tetapi kiri dari kene biro jangan alsen jauh ini sura sini ne thami tuin tiga kiri dari kene jenah mampu nipan tuai nyamau kujenah bawaan mampu cincinora tazui nekam macadi wenora. Erilu seiten ne loma, piyasa de duro gawni ye seiten ne loma. Piyasa de duro gawni, shiseje ne seiten ne loma, di kuduwa, nyasa kudu, chepare, lu, dilu biyo lo yin chepare. Tajamu kuchwe ne za ne chatara de pisigu, ludane kama, nyasong kudu, chema, nyemye pare, nye leve ya ware. Dila saudi de kama, chayne gongkan, nyama, saakhan, bilo saudi de. Dilu seiten de ne, Nyanyi ada sejajar ni lama, ni bangun zaman lama, cingkungnya jualan ni nampak. Tiada tu desa ni tanam lewe dini juga, jilu laya ni. Poin tu dah, paling tu tak kerari mac janji lagi dekam mati. Mimi ye, tanah bila bawa nak lewe dekam mati. Tuh tak mungkin kamu, mungkin kamu bawa mudi biru tanpa asura sihir, ni bangun sura nyanyi jare. Wira sura cipu lawar. Tahu le poin tu. Zodika mati ye, cangwe gu jauh jalur cing, pobi do tapau paulai macam mana? Zodika mati ye, cangwe jale yari sama, cinyu acar yari sidelu, tangwe gaju yari lebe, jinan ni bare. Kaja mudi zodika mati cangwe poy neneli jauh jawa. Di zodika mati ya poy do, paramidi pihjin sendonga, ho longere kuzer kaba cedonga, paramidi di ma tangdu le sama ni gu niau tuap si ya bare. Ero, zodika mati langa nyinge chetepo, tuye malewe akote yao shide, turuwa taungdulewe maa loude. Taungdulewe kama bahudika thabiro loudele, turu jian taungdulewe jabare, kuke ma kadabe ma igari taungchi biro jian saibyo jadale. Turulewe jian taungdulewe jare kama teniro, nyinge chete taungdulewe pa loudele turu tore ma dwa biro jian genji de. Ji biro, Kah, aku ini dua tercium, ngah dua tercium, tu biru jenli tercium, kau biru jula ger. Kau itu, eri kau jadi wakik kajian ya, kukelu senam je ya, udah sabi masuk wale.
ဒီဝါးတဲ့ဝါးတွေဝါးတွေမှာအခေါင်းကြီးရှိတယ်ပေါ့အဲ့ဒီမှာအချက်ကလေးတွေရှိတယ်အဲ့ဒီဟာလေးတွေကိုကြံမင်းတွေကလည်းပဲဒီတိုင်းပဲအတွင်းထဲမှာအရေးတွေကဝါးကြည့်တော့တဲ့မှာရေလောင်ထားတယ်လို့ပဲကြံလေးတွေကအရေးတည်နေကြပါကြံရေလိုချင်ပြီဆိုရင်အဲ့ဒီအချက်ကလေးဖြတ်ပြီးတော့လောင်းချလိုက်လို့ရှိရင်အရေးတွေကလိုလိုကျတဲ့ခက်ပေါ့အဲ့ဒီခက်ကအဲ့တော့ကျန်တဲ့ချောင်းကိုယူလာတဲ့အချိန်မှာဘုန်းကြီးတို့ပိဿကဗုဒ္ဓဆရာပါကန္နမာရဏတောင်းဝန်ဒီသမာပတ်ဝင်စားပြီးတော့ဒီနေ့ငါဘုသူ့ကိုချီးမြှောက်ရပါမလဲလို့ကြည့်လိုက်တဲ့အခါမှာအဲ့ဒီတောင်းသူလေသမားတွေရဲ့ညီငယ်လေးကိုသွားပြီးတော့မျက်စီထဲမှာညံမျက်စီထဲမှာပေါ်လာတော့အင်းငါ့ကိုတူနိုင်တဲ့တရားတရားရှိပါမလားဆိုတော့ရှိတဲ့ကြောင့်မြင်တော့ချင်းကပ်ပြီးတော့သပိတ်လေးကိုပွေ့ပြီးတော့သွားပြီးတော့အဲ့ဒီတောင်းသူလေသမားရဲ့ရှေ့မှာကျန်တောင်းသူလေးရဲ့ရှေ့မှာသွားပြီးတော့မတ်တက်ရက်တယ်ပေါ့ဒါလည်းပဲဘုန်းကြီးတို့ဘာပြောတာလဲဆိုတော့မိမိတို့အိမ်မှာသူတော်ကောင်းစိတ်တဲ့ရှိတဲ့ပုံကူတွေဝင်စေခြင်းလို့ရှိရင်ကိုယ်ကသဘောထားပြေဝရတယ်သဘောထားပြေဝမှလည်းပဲသူတော်ကောင်းကြီးကလာလေးရှိတယ်ဆိုတာဒါဒီနေရာမှာတတိတံဝေကရစေရတယ်ခုလည်းပဲကျန်တောင်းသူလေဓမ္မလေးကလူတန်းနိုင်မဲ့စိတ်တဲ့ပြေဝတယ်လို့သိလို့ပိဿကဗုဒ္ဓရှင်မြတ်အလိုလိုလားပြီးတော့ဆုံးခံရက်တော်တာပဲအဲ့တော့ကြည်ညိုပြီးတော့သူကသူ့အပေါ်မှာခြုံထားတဲ့အဝတ်ကလေးကိုမြင်းနဲ့မြေနေရာလေးမှာခင်းပြီးတော့ရှစ်ခိုးတယ်ပေါ့ပြီးတော့တပိတ်ကိုယူပြီးတော့ဆော့ဆော့ကကြံစစ်ကလေးကိုဖွင့်ပြီးတော့အရည်လေးလောင်းထည့်လိုက်တယ်အဲ့မှာဖြစ်စီကဗုဒ္ဓရှင်မြတ်ကလည်းပဲနေစွန်းအတွက်ဆွမ်းမဖုံးပေးတော့ရဲနဲ့အဲ့ဒီကြံရည်ကိုအဲ့ဒီရှေ့မှာပဲဖုံးပေးတော့မူတယ်သူ့စိတ်ထဲမှာစိတ်ကြည်ညိုလိုက်တာအဲ့တော့ဘာဖြစ်လဲဆိုတော့အင်းငါအကို့အတွက်လည်းပဲကြံတစ်ချောင်းယူခဲ့တယ်ဒီကြံရည်ကိုလည်းပဲငါလှူလိုက်မယ်တကယ်လို့အကိုကြီးဖြစ်တဲ့ပုဂ္ဂိုလ်ကကြံပိုးပြန်တောင်းရင်လည်းပဲငါကြံပိုးပေးမယ်မတောင်းလို့ရှိရင်လည်းပဲငါအဖို့ပေးပါကုသိုလ်ရဲ့ဖို့ပါကကိုပေးပါဆိုရင်လည်းငါမျှဝေလိုက်မယ်ဆိုပြီးတော့အဲကိုကြီးဖြစ်တဲ့ပုဂ္ဂိုလ်အတွက်ဆောင်ယူလာတဲ့ကြံကိုလည်းပဲဒီခါနောက်ထပ်ချက်ပြီးတော့လောင်းလှူလိုက်တယ်အဲ့တော့ပိဿကဗုဒ္ဓရှင်မြတ်ကသူကိုယ်တိုင်ဖုံးပေးပြီးဖြစ်တဲ့အတွက်ကြံတဲ့ကြံရည်တွေကိုကြံတဲ့ကန္နမမာရဏတောင်းကပိဿကဗုဒ္ဓတွေကိုလှူဒန်းလိုတဲ့အတွက်မဖုံးပေးဘဲနဲ့ထိုင်နေတယ်ပေါ့အဲ့ဒီအချိန်မှာသူကဘာဆူတောင်းလိုက်တယ်ဆိုတော့အရှင်ဘုရားတဲ့တပည့်တော်ဟာဥူဖြားဖြားဖြစ်တဲ့ဟောဒီကြံရည်လူကိုရှင်ဘုရားကိုပေးလှူပါတယ်ဒီကုသိုလ်စေတနာတွေကြောင့်ဘုရားတပည့်တော်ဟာလူဘဝလူချမ်းသာနတ်ဘဝနတ်ချမ်းသာတွေခံစားပြီးတော့နောက်ဆုံးမှာရှင်ဘုရားတို့တွေ့မြင်တဲ့တရားသူမတ်ဖို့နိဗ္ဗာန်မတ်ဖို့မဉ္ဇဉ်ဖွဉ္ဉ်တဲ့နိဗ္ဗာန်တရားသူကိုမြင်တဲ့ပုဂ္ဂိုလ်ဖြစ်ပြစေလို့ဆူတောင်းလိုက်ပါတယ်အဲ့ဒီနေရာမှာတတိထားကြည့်ပါနော်ငင်ငယ်ဖြစ်တဲ့ပုဂ္ဂိုလ်ကရှင်ဖျားတို့ကိုတဲ့တပည့်တော်ကြံရည်ဦးဖျားဖျားဖြစ်တဲ့ကြံရည်ကိုလှူဒန်းပါတယ်ဒီကုသိုလ်ကောင်းမှုကြောင့်လူဘဝလူချမ်းသာတွေခံစားပြရစီနတ်ဘဝနတ်ချမ်းသာတွေခံစားပြရစီနောက်ဆုံးမှာရှင်ဖျားတို့တွေ့မြင်တဲ့တရားထုကိုမျက်မှောက်ပြုပြရစီလို့ဒီသုံးချက်စုတောင်းသွားတာလေသတိထားကြည့်ပါလူဘဝလူချမ်းသာနတ်ဘဝနတ်ချမ်းသာကိုခံစားခြင်းနဲ့စိတ်နဲ့လှူပြီးဆိုရင်သူ့ကုသိုလ်ဟာဘလို့ကုသိုလ်မျိုးစားဖြစ်သွားမလဲဆိုတော့အလေလက်စားကုသိုလ်ဖြစ်တယ်တဲ့ကုသိုလ်ရဲ့အကျိုးတွေကိုလိုချင်လို့လူတယ်ဆိုတော့လောဘတွေကိန်းတို့ကိန်းွက်သွားတာပဲဒါမှမဟုတ်နောက်ဆုံးမှာပဏိတာကုသိုလ်အမြင့်မြတ်ဆုံးကုသိုလ်ကလည်းပါသေးတယ်ဘလို့ပါလဲဆိုတော့အဲ့ဒီလိုခံစားပြီးတဲ့နောက်မှာရှင်ဘုရားတို့တွေ့မြင်တဲ့တရားတွေကိုဘုရားတို့တို့မြင်မြရလေမျက်မှောက်ပြုပြရစီလို့ဆုတောင်းလိုက်တယ်ပေါ့အဲ့တော့ညီငယ်ရဲ့ကုသိုလ်ကိုချိန်ကြည့်လိုက်လို့ရှိရင်ချုပ်ကြည့်လိုက်လို့ရှိရင်ဘုန်းကြီးတို့ဘာသွားတွေ့မလဲဆိုတော့အမြတ်စားကုသိုလ်နဲ့အလတ်စားကုသိုလ်ရောထွေးပြီးတော့ပြုလုပ်တဲ့ကုသိုလ်တဲ့ခုခေတ်မှာလုံးလေလုံးထားရှိတဲ့ကုသိုလ်မျိုးတွားပြီးတော့တွေ့ရတယ်ပေါ့ဒီလိုနဲ့ပိဿကဗုဒ္ဓကလည်းပဲအစီတံပရိတံဒုံရှံခိပ္ပမေဝသမိတ်တုတဗေပုရိန္ဓုသင်္ကပါသံတော်ပဏာရတောယထာတဲ့ပင်တောင်းတဲ့စုတွေဟာလာပြည့်နေ့ထွက်ပေါ်လာတဲ့လာကြီးလိုပဲတင့်ရဲ့ဆူတောင်းမှုတွေတောင်းတမှုတွေအလုံးပြည့်စုံပါစေလို့ဆုပေးပြီးတော့ပိဿကဗုဒ္ဓရှင်မြတ်ကကြွသွားတယ်။ကြွပြီးတော့ကောင်းကင်ယံနေကြွပြီးတော့ကန္နမာရဏတောင်ရောက်တဲ့အခါမှာအဲ့ဒီကြံရည်ကိုပိဿကဗုဒ္ဓ900ကိုဝေငှပြီးတော့လှူပြီးတော့ဖုံးပေးတယ်တဲ့။တကိုးရှင်တွေဖြစ်တော့ဒီကြံရည်ကပိဿကဗုဒ္ဓ900အတွက်နေဆုံးဖြစ်သွားပါတယ်။အဲ့ဒါကိုညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကလှမ်းကြည့်ပြီးတော့ပီတိတွေဖြစ်ပြီးတော့သိတ်ကြည်ညိုတာပဲ။အဲ့တော့အိမ်ပြန်လာတယ်ပေါ့။ပြန်ရောက်တဲ့အခါမှာပူကြီးဖြစ်တဲ့ပုဂ္ဂိုလ်ကမေးတယ်ငါညီတဲ့မင်းဘယ်သွားနေတယ်လဲဆိုဒီလိုပဲကြံကင်းသွားကြည့်ပါတယ်ကိုဆိုတော့ကြံကင်းရောက်တာတောင်မှကွာတဲ့ကြံလေးတစ်ချောင်းတစ်ချောင်းမယူခဲ့ဘူးလားဆိုတော့ယူခဲ့ပါတယ်တဲ့ဒါပေမဲ့လို့ကျွန်တော်အတွက်ယူလာတဲ့ကြံကိုကြီးကိုပိဿကဗုဒ္ဓရှင်မြတ်ကိုလှူလိုက်ပါတယ်ပိဿကဗုဒ္ဓရှင်မြတ်ကလည်းပဲဖုံးပေးပါတယ်နောက်အကိုကြီးအတွက်ပါလာတဲ့ကြံကြီးကိုလည်းပဲကျွန်တော်တရားတရားပေါက်ပြီးတော့လှူခဲ့ပါတယ်တဲ့အကိုကြီးကအမြကိုလိုချင်လဲကျွန်တော်ပေးပါမယ်ကျန်ရင်ပြေတံဖို့ကိုလိုချင်လဲကျွန်တော်ပေးပါမယ်ဆိုတော့
ငါရဲ့ကျမ်းကြီးကိုယူပြီးတော့ပိစေကဗုဒ္ဓရှင်ရဲ့ကဘာလုပ်သေးတယ်လဲဆိုတော့တပိတ်ထဲယူပြီးတော့ကဏမရဏတောင်ကြွပြီးတော့ပိစေတာဗုဒ္ဓငါးရာကိုဝေငှပြီးတော့လှူဒန်းပြီးတော့အလုံးညံ့ညတ်တာဖုံးပေးကြပါတယ်နောင်တော်ဆိုတော့အဲ့ဒီအချိန်မှာကိုကြီးဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲစိတ်ထဲမှာပီတိတွေဖြည်းပြီးတော့မှန်းတည်ညို့ပြီးတော့ဘာစုတောင်းလိုက်တယ်ဆိုတော့ဒီကုသိုလ်ဟ
င်မြတ်တို့တွေ့မြင်ခံစားရတဲ့တရားတွေကိုရပါရစေလို့ဒီတစ်ချက်တည်းဆုတောင်းလိုက်ပါတယ်။အဲ့တော့ကိုကြီးရဲ့ဆုတောင်းမှုကြည့်လိုက်လို့ရှိရင်လောကီစီစဉ်လူချမ်းသာလူဘဝနတ်ချမ်းသာနတ်ဘဝဒါတွေမပါတဲ့အတွက်အညံသာလည်းပဲမဟုတ်အလက်လက်စားတယ်လည်းပဲကြော်လွန်ပြီးတော့အမျက်ဆုံးပဏိတကုသိုလ်တစ်ချက်တည်းပဲပြုလိုက်ပါတယ်။အဲ့တော့ပြုတ်လိုက်ပြီးတဲ့အခါမှာညီကိုနှစ်ယောက်တောင်းသူတွေလုံးပြီးတော့ဒီကုလိုလေးကိုတွေ့ရတွေ့တိုင်းပီတိတွေဖြစ်အမြဲတမ်းမှတ်ရပြီးတော့နောက်ဆုံးသေးလုံးတဲ့အခါနှစ်ပြီရောက်ရောက်တဲ့အခါမှာအဲ့ဒီ60တကဘာထက်မှာသူတို့နှစ်ပြီရောက်ပြီးပြန်ဆင်းတဲ့အချိန်မှာလူပြည်ပြန်ရောက်တဲ့အခါမှာဝိပ္ပတိမျက်စောပြရလောကမှာပွင့်ပါတယ်။ဝိပ္ပတိဘုရားရှင်ပွင့်နေဆိုရင်ပဲညီကိုနှစ်ယောက်ကလူပြည်ဖြစ်ပြီးတော့အကိုကြီးနာမည်ကသေနာတဲ့ညီငယ်နာမည်ကအပရာဇိတာဆိုပြီးတော့တထင်းမျိုးမှလာပြီးတော့သူကျွယ်မျိုးမှဖြစ်ကြပါတယ်။ဖြစ်တဲ့ဆိုရင်အချင်းချုပ်ပြောရလို့ရှိရင်အကိုကြီးဖြစ်တဲ့ပုဂ္ဂိုလ်ကတနေ့ပိုင်းဝိပဿနာမြတ်စွာဘုရားရဲ့တရားတွေကိုနာယူကြဖို့နိဗ္ဗာန်စောတယောက်ကနေပြီးတော့တရားပွဲကြော်ညာတယ်ပေါ့ကြော်ညာတဲ့အခါမှာအကိုကြီးဖြစ်တဲ့လူကအော်တရားဟောမှာတဲ့ဆိုပြီးတော့မြတ်စွာဘုရားတရင်သုံးတဲ့ကြောင်းကိုလိုက်သွားလိုက်သွားပြီးတော့တရားနာလိုက်တဲ့အခါမှာတရားလဲနာပြီးရောဟောဒီတရားတော်ကတော့လူဘဝနေလို့ရှိရင်ဖြင့်ငါတို့ကောင်းကောင်းကြီးကျင့်နိုင်မှာမဟုတ်ဘူးအဲ့တော့ယဟန်ဘဝနေမှာပြည့်စုံကျင့်လို့ရမယ်။ငါယဟန်ပြုမှာပဲလို့မြတ်စွာဘုရားကြီးခွင့်တောင်းတော့မြတ်စွာဘုရားကပံပြောရမယ့်ပုဂ္ဂိုလ်များရှိသေးသလားဆိုတော့ညီငယ်ရှိပါတယ်ဖေဟာတဲ့။အဲ့လိုဆိုရင်သွားပြီးတော့ပံပြောဆိုညီငယ်သွားပြီးတော့ပံပြောတယ်ပေါ့။ပံပြောတော့ညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကယဟန်ပြုလို့ရမျိုးမျိုးနားချတာမပြုလို့ရပေါ့။အကိုကြီးရဲ့ကျွန်တော်ဟာအမေဖေသေးတော့အကိုကြီးကိုအမေဖေလို့သဘောထားရပါတယ်။အိမ်မှာလည်းပဲစီးစဉ်ဥစ္စာတွေကတိတ်ပြည့်စုံပါတယ်။အိမ်မှာနေပြီးတော့ဒါနသီလဘာဝနာလုပ်လည်းပဲဖြစ်ပါတယ်။အဲ့တော့ကိုကြီးယဟန်မပြုပါနဲ့လို့မျိုးမျိုးနားချတာပဲ။ဒါပေမဲ့ကိုကြီးဖြစ်တဲ့ပုဂ္ဂိုလ်ကတော့ယဟန်ပြုပြီးတော့မကြခင်မှာပဲတရားအထုတ်ပြီးယဟန်နာဖြစ်သွားတယ်တဲ့။အဲ့တော့ဘုန်းကြီးတို့ဒီနေရာမှာလည်းပဲသတိထားကြည့်နော်။ဟိုးလက်ထက်တုန်းကဖျားမပွင့်ခင်တုန်းကကျန်တောင်းတူတယ်ဓမ္မဖြစ်ခြင်းတော့ညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကလူစီစိမ်နဲ့စီစိမ်နဲ့ခံစားပြီးတော့နိဗ္ဗာန်ကိုရှင်ဖျားတို့တွေ့မြင်တဲ့တရားတွေကိုရပြစီလို့သူ့ရဲ့စံဓာတွေဟာစီစိမ်နဲ့ခံစားခြင်းနဲ့စိတ်တွေကလွန်ကဲပြီးတော့လာခဲ့တဲ့အခါမှာဝိပဿနာမြတ်စွာဘုရားရှင်နဲ့တွေ့တဲ့အခါမှာကိုယ့်ကိုယ်ကြီးကယဟန်ပြုတာတောင်းမှဝင်သားသေးတယ်။ဒါပြီးတဲ့နောက်မှလည်းပဲဒါနသီလဘာဝနာတွေနဲ့ပဲနေပါဆိုပြီးတော့တားပြီးတော့နောက်ဆုံးကိုကိုတိုင်ကယဟန်မပြုနိုင်တဲ့ချင်းသူများတောင်မှတားမြစ်တယ်တဲ့ဒါပါလဲဆိုတော့သူ့ရဲ့မသိမှကုသူလောကီစည်းစိမ်ကိုမမောတဲ့စိတ်တွေကဒီဘဝကြီးအထုံနေပါပြီးတော့ဒီစည်းစိမ်ဥစ္စာကြီးကိုပဲတိတ်မမောတွေ့တာပြီးတော့မစွန့်ရမစွန့်နိုင်ဖြစ်ရတယ်တဲ့အကိုကြီးဖြစ်တဲ့ပုဂ္ဂိုလ်ကတော့တရားဘူးကိုပဲတောင်းတတဲ့အတွက်အဲ့ဒီဝိပဿနာဘုရားရှင်တစ်ပါးမှမချဘဲနဲ့ဘုန်းကြီးတို့ယဟန်ပြုပြီးတော့နိဗ္ဗာန်တိရောက်သွားပါတယ်တဲ့ဒါပါလဲဆိုတော့ဒီကုသိုလ်ရဲ့ပဏိတကုသိုလ်အမျက်ဆုံးကုသိုလ်ပြုလုပ်တာနဲ့မေဇီမပဏိတရောထွေးပြီးတော့ပြုလုပ်တဲ့ကုသိုလ်ဟာဒီလောက်ကြီးကွာခြားသွားတယ်ပေါ့အဲ့တော့ညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကလည်းပဲမြတ်စွာဘုရားကိုကန္တကုတိကျောင်းကြီးဆောက်ကန္တကုတိကျောင်းကြီးဆောက်ပြီးတော့ကျောင်းတကာဖြစ်နေနောက်ဆုံးမှသေလွန်သွားတယ်ပေါ့တရားထုတော့မရရှာပါဘူးသူ့ရဲ့ဆုတောင်းတိုင်းပဲစီစဉ်ဥစ္စာတွေခံစားကျောင်းတကာကြီးဖြစ်တခါအိုးလိုက်နားလိုက်သေးလိုက်နဲ့လက်ပြရောက်လိုက်လူပြရောက်လိုက်နဲ့အိုးနာသေးတွေခံစားလာလေရတာအဲ့ဒီလိုနဲ့နောက်ဆုံးမှာဘုန်းကြီးတို့59ကဘာလောက်ကြာတဲ့အခါကျတော့ဒီကဘာနေပြန်ကြည့်လို့ရှိရင်30တကဘာပေါ့ဝိပဿနာဘုရားရှင်ပွင့်တာကလွန်ခဲ့တဲ့60တကဘာအဲ့ဒီ60တကဘာနေနောက်59ကဘာအကြာဒီကဘာနေပြန်ကြည့်တွေ့ရင်30တကဘာလောက်ကျတော့တိခိဘုရားရှင်နဲ့ဝတ္တဝုဘုရားရှင်ဆိုပြီးတော့ဘုရားနဲ့စုပွင့်တဲ့မန္တကဘာကြီးပေါ်ပေါက်လာတယ်ပေါ့ကြားထဲမှာဘုရားမပွင့်မယ်နဲ့၃ညကဘာတွေက59ကဘာချားသွားတယ်အဲ့ဒီ59ကဘာတွေမှာဟောဒီညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ဟာအိုးလိုက်နားလိုက်သေးလိုက်အိုးလိုက်နားလိုက်သေးလိုက်နဲ့ဒုက္ခတွေဖျားတာတဲ့သူတော်ကောင်းတွေရဲ့မျက်စိနဲ့ကြည့်မယ်ဆိုရင်တော့အင်မတန်မှကြောက်ရွံ့ကောင်းတဲ့ဒုက္ခတွေကိုခံစားနေရတယ်။ပုရုဇဉ်တွေရဲ့မျက်စိနဲ့ကြည့်ရင်တော့လူချမ်းသာခံစားလိုက်၊နတ်ချမ်းသာခံစားလိုက်နဲ့အားကျစရာကြီးတို့ဖြစ်ခြင်းဖြစ်မှာပေါ့။အဲ့တော့59ကဘာမှာဖျားတွေမပွင့်မနဲ့၃ညကဘာတွေဖြစ်လာကြတယ်တော့59ကဘာကျော်တဲ့အခါမှာဒီကဘာကြီးပြန်ကြည့်တွေ့လို့30တကဘာမြောက်မှာတိခိဘုရားရှင်နဲ့ဝတ္တဝုဘုရားရှင်နှစ်စုပွင့်တဲ့မန္တကဘာဆိုတာပေါ်ပေါက်လာတယ်။
Eri manda gaba maleve di nyinge pete bobuwa. Piyari si ma chotan ma wenge bau. Tuye chudang dan eri maleve lusi de nasi de ni kanza biro. Diluwe kudu kamuli ne biyo biro teka debyan yo. Nau teka bonyiru. Eri tongze teka balong ba. Wadda guna diki. Piyasin nasi buen biro. Gababa nasa gu gaba. Piyar ma buen jang. Tongya gabari nasa gu gaba jolwa. Biro di gaba jaro bonyiru bapche de suro. ကောနဂုံဖျားကကုတံဖျားကကုတံကောနဂုံကတ္တပဖျားဂောရမဖျားသူပြီးတော့၄စုပွင့်ရတယ်ဒီ၄စုလက်ထက်မှာလည်းပဲကကုတံဖျားရှင်လက်ထက်မှာလည်းပဲကျွတ်တန်းမဝင်ကောနဂုံဖျားရှင်လက်ထက်မှာလည်းပဲကျွတ်တန်းမဝင်ကတ္တပဖျားရှင်လက်ထက်မှာလည်းပဲကျွတ်တန်းမဝင်ဒါဆိုဘုန်းကြီးတို့ရဲ့ဂောရမဖျားရှင်ပွင့်လာတယ်ပေါ့အဲ့တော့ကဘာပေါင်းအင်မတန်မှတော်တော်ကြာသွားတယ် အဲ့ဒီဂေါရမဘုရားရှင်ပွင့်လာတဲ့အခါမှာသူကဘာဖြစ်လဲဆိုတော့ရာဇဂြိုမြို့မှာဇောတိကသူ့တဲ့တထေးအမိနဲ့သွားပြီးတော့ဖြစ်တယ်ဒါလည်းပဲဘုန်းကြီးတို့စီစဉ်ဥစ္စာတွေခံစားပြီးတော့နေလိုက်တာနောက်ဆုံးမှာဘုန်းကြီးတို့စီစဉ်ဥစ္စာကရှင်ဘုရင်နဲ့ဗိမိတာရာမင်းနဲ့တောင်မှသူကတာလွန်နေပေါ့အဲ့တော့တနေ့တော့ဂါတသမင်းကသူ့ဖေကိုတတ်ပြီးတော့ရှင်ဘုရင်ဖြစ်လာတဲ့ချိန်လောဘတရားလည်းပ
င်ကြီးခံစားရတယ်သူစည်းစိမ်ကိုငါလုမယ်ဆိုပြီးတော့စစ်တပ်ကြီးဖွဲ့ပြီးတော့ဇောတိကအိမ်သွားတယ်ပေါ့သိမ့်မယ်ဆိုပြီးတော့ပြည်သူပိုင်းသိမ့်မယ်ဆိုပြီးတော့သွားအဲ့ဒီမှာတတိုင်းနေရဆန်တတိုင်းနေဘာဒီမှန်ပရမညာတတိုင်းနေဖြစ်နေတော့အရေးကြီးချင်းတော့သူ့ကိုစစ်ထွက်တိုက်တယ်ချင်းပြီးတော့ထွက်ပြေးတော့မြတ်စွာဘုရားကြောင်းရောက်တယ်ပေါ့ကိုယုကာယနဲ့အဲ့တော့ရောက်တဲ့အခါမှာဇောတိကတတိယလည်းပဲမြတ်စွာဘုရားထံမှာတရားနာဥပုသ်ဆောင်တဲ့အချိန်ဇာတသမင်းကလည်းပဲရောက်လာတော့ဇာတသမင်းကခနဲ့လိုက်တယ်တတိယတဲ့သင်ဟာအိမ်မှာတော့ငါ့ကိုစစ်တိုက်ဆိုပြီးတော့အချမ်းရံနေအိမ်သူအိမ်သားတွေမိမိရဲ့ပြိတ္တကိုငါ့ကိုစစ်တိုက်တိုင်းပြီးတော့သင်ဟာတော့ဒီမှာလာပြီးတော့တရားနာခြင်းဟန်ဆောင်နေတာလားလို့ဇာတသမင်းကမေးတော့ရှင်မင်းကြီးတဲ့ကျွန်တော်အိမ်ကိုသိမ်းဖို့သွားခဲ့ပါသလားဟုတ်တယ်တဲ့သွားခဲ့တယ်ရှင်မင်းကြီးတဲ့ကျွန်ုပ်မပေးတဲ့ပစ္စည်းကိုကျွန်ုပ်အလိုမရှိလို့ရှင်ကျွန်ုပ်ရဲ့ပစ္စည်းဥစ္စာရွှေငွေတွေမပြောနဲ့မြိတ်စာချီမြင်လောက်တောင်မှယူလို့မရပါဘူးတဲ့အဲ့တော့သာတသမင်းကစိတ်တူသွားတယ်မင်းကရှင်ပြန်ဖြစ်မှာမို့လားတဲ့ရှင်မင်းကြီးတဲ့ကျွန်ုပ်ရှင်ပြန်မဟုတ်ပါဘူးတဲ့ဒါပေမဲ့ကျွန်ုပ်မပေးလို့ကျွန်ုပ်ဆန္ဒမရှိလို့ရှင်ကျွန်ုပ်ပစ္စည်းကိုရှင်မင်းမြတ်တို့လိုရှင်ပြန်မောင်းရာထောင်ရာချီပြီးတော့ထောင်ချီပြီးတော့ယူတော်လဲပဲကျွန်တော်ပြည်ကြီးကိုမယူနိုင်ပါဘူးတဲ့ဒီကတည်းကအဲ့ဒီကြမှာပါရမီတရားလည်းပဲကျင့်ပြီးတော့တန်ဝေကရပြီးတော့ဩတဲ့ဒီပစ္စည်းဥစ္စာတွေဟာလောဘတွေရဲ့သားကောင်ဖြစ်ပြီးတော့အလုံးဒုက္ခရောက်ကြရတယ်အဲ့တော့ငါယဟန်ပြုမှတော်တော့မယ်ဆိုပြီးတော့ရှင်ပြန်ထံသွားတတ်မင်းထံယဟန်ပြုတွင်တောင်းတယ်ပေါ့တောင်းတော့ရင်ဇာတတမင်းကလည်းပဲဟာယဟန်ပြုကောင်းတာပဲသူပြည်စီတွေငါသိမ်းတော့မယ်ဆိုပြီးတော့တခွန်းနဲ့ငါကဲကောင်းပြီပြုပါဆိုတော့အဲ့မှာယဟန်ပြုပြီးတော့ယဟန်တာဖြစ်သွားပါတယ်ယဟန်တာလည်းဖြစ်ရောသူပြည်စီတွေကအလိုလိုပျောက်သွားတယ်တဲ့ကွယ်ပျောက်သွားတယ်ပေါ့အဲ့တော့ဒီဒီဇလန်းမှာဘုန်းကြီးကဘာပြောကျင်တာလဲလိုရင်းကဘာလဲဆိုတော့ဘုန်းကြီးတို့စောစောဘုံကတောင်းကြံသူလေသမားတောင်းသူကြံလေကြံလို့တဲ့တောင်းသူလေသမားဖြစ်ချိန်နှုန်းကစုတောင်းလေးရတစ်ချက်လူစည်းစိမ်နဲ့စည်းစိမ်နဲ့ခံစားပြီးတော့ရှင်ဖျားတို့ယင်တဲ့တရားသူကိုမြင်မြရစီလို့စုတောင်းခဲ့တယ်။အကိုကြီးဖြစ်တဲ့ပုဂ္ဂိုလ်ဟာတရားသူတစ်ခုတည်းစုတောင်းပြီးတော့အမျက်ဆုံးကုသိုလ်ကိုလုပ်ခဲ့တဲ့အတွက်ဝိပဿနာဘုရားရှင်ပွင့်တော်မူတဲ့60ကဘာမှာပဲจุတန်းဝင်ခဲ့တယ်။အဲ့တော့ညီငယ်ဖြစ်တဲ့ပုဂ္ဂိုလ်ကတော့ကြားထဲမှာကဘာပေါင်း89ကဘာချားပါတယ်။89ကဘာချားတဲ့ထဲမှာကြားထဲမှာဘုရားပွင့်တဲ့နှစ်စုပွင့်တဲ့တကဘာပဲဖျားပွင့်တာရှိခဲ့တယ်ပေါ့အဲ့တော့ကဘာပေါင်း89ကဘာချားပြီးတော့အိုလိုက်နားလိုက်သေးလိုက်ချင်းရဲတန်ကြီးခံပြီးတော့ဒီကဘာကြတော့လည်းပဲတကဘုန်းကြီးတို့ကကုတန်ဖျားချင်းကောနဂုံဖျားချင်းကတ္တပဖျားချင်းဒီဖျားချင်းသုံးစုလက်ထက်မှာလည်းจุတန်းမဝင်ဘောဓမဖျားချင်းလက်ထက်တောင်းမှအဇာတတမင်းကစည်းစိမ်ကြီးလူပြီးမှတန်ဝေကရပြီးတော့ဘုန်းကြီးတို့နောက်ဆုံးမှရန်ဝတ်ပြီးတော့ပြိဋိဘံစံခဲ့ရပါတယ်ရန်တာဖြစ်ခဲ့ရတယ်ကဘာပေါင်း89ကဘာချပြီးမှဘုန်းကြီးတို့จุတန်းဝင်ရပါတယ်ဒီစုတောင်းလေးစိတ်တက်လေးမေဒီမကုသူပဏိတာကုသူဒီလိုကွာခြားချက်ကလေးရှိတာနဲ့ဒီလောက်ထိကွာခြားသွားပါတယ်တကယ်လို့ညမဂ္ဂနိဗ္ဗာန်စုမတောင်းခဲ့ဘူးဆိုရင်တန်တရာကจุမတောင်းမဟုတ်ဘူးဆိုတာတန်ဝေကယူเสียကောင်းပါတယ်ဒါကြောင့်မို့ယနေ့ပြိဋိတ်တွေဘုန်းကြီးကသိစေခြင်းလို့ဟောခြင်းဖြစ်ပါတယ်အဲ့တော့ကိုကြီးနဲ့ညီဖြစ်တဲ့ပုဂ္ဂိုလ်ဟာပဏိတာမေဒီမအလဲလက်ဖြစ်တဲ့ကုသိုလ်အမျက်ဆုံးဖြစ်တဲ့ကုသိုလ်ကိုရောထွေးပြီးတော့ပြုခဲ့တဲ့ကုသို
Anya zong kudu tantan ni ku piure kudu wa shen se goga wa cha re duro shen piya dagaba ma balau cha wa dale dagaba balau si wa dale lu me siya si de po Pong yi do tan yau pa li do ma miyaswa piya ka jahan da ba me re dwe piyan bi do pshin cha si de Jahan ne gaba kura ji dwe lu lwe ku ma lwe u de Upa ma beya me so yin o de pong yi do Leya te yuzana, nan te yuzana, anyen te yuzana si de Chau tau ni te tong si de de အလျားလည်းတယူဇနာဆိုတော့ခုခေတ်မိုင်းနဲ့တွေ့ကြည့်ရင်32မိုင်ဝန်းကျင်လောက်ရှိမှာပေါ့ဒီနဲ့မန္တလေးလောက်ရှိမှာပေါ့အနံကလည်းပဲတယူဇနာ32မိုင်လောက်အမြင့်ကလည်းပဲ32ဇနာလောက်ကြောက်တောင်ကြီးတောင်ရှိတယ်တဲ့အဲ့ဒီကြောက်တောင်ကြီးမှာအခေါင်းလည်းမပါဘူးအဲ့ကွဲတဲ့အရာလည်းပဲမပါဘူးတဲ့အင်မတန်မှတခဲနဲ့ကြောက်တောင်ကြီးတဲ့အဲ့ဒီကြောက်တောင်ကြီးအလျားနဲ့32မိုင်ပတ်ဝန်းကျင်လောက်
တခါပုတ်လိုက်ပါတဲ့အဲ့တော့အနှစ်တရာကြမ်းမတခါအဝုတ်နုနုညံ့ညံ့အဝုတ်ကလေးနဲ့ပို့လိုက်တဲ့ကြောက်တောင်ကြီးသာကုံသွားမယ်တကဘာဆိုတာမကုံနိုင်ပါဘူးလို့မြတ်စွာဘုရားကပြန်ပြီးတော့ဖြေကြားခဲ့ပါတယ်အဲ့တော့သိစဉ်းစားကြည့်ကုန်နော်ဆူတောင်းလေးစိတ်တက်လေးလွှဲတဲ့ပစ္စည်းဥစ္စာရင်းလည်းပဲကြမ်းကြီးလူရာအတူတူပဲဒါပေမဲ့လို့ဆန္ဒလေးကဘုန်းကြီးတို့ရည်ရွယ်ချက်စိတ်ထားမှန်မှုမမှန်မှုလေးကွာခြားတယ်80နဲ့9ကဘာကွာခြားပြီးမှတဘာနဲ့တဘာကျွတ်တန်းဝင်ပြတယ်တကားဘာတကားဘာဆိုတာလည်းအဲ့လောက်ကြီးကြာမြင့်ပါတယ်တဲ့ဒါကြောင့်မို့ယနေ့ကုသိုလ်ကောင်းမှုပြုကြတယ်အာယုံဆုံးကတ်ကြတယ်ကိုဆိုမင်းတန်းမာတန်းစိန်နေဆုံးကတ်ကြတယ်ဒေါ်တန်းတင်သမီးမတ်တွန်းနဲ့ကွာယနေ့ကုသိုလ်ကောင်းမှုပြုတဲ့ကုသိုလ်ရှင်တွေကိုဘုန်းကြီးကလည်းပဲကုသိုလ်၃မျိုးတရားကိုဟောခြင်းအပြင်ငါတို့ဘလို့ကုသိုလ်မျိုးကိုလှုပ်တဲ့တယ်အញ្ញံစားကုသိုလ်တတ်တတ်တာလှုပ်ရင်ဆိုရင်တော့နိဗ္ဗာန်ရကိုရမှာမဟုတ်ပါဘူးအလဲလဲစားကုသိုလ်ကလည်းပဲနိဗ္ဗာန်မရောက်နိုင်ပါဘူးသောသောဇောတိကမတိလောက်နိဗ္ဗာန်ရောက်တာဟာလေလသာကုသိုလ်အပြင်အမျက်ဆုံးကုသိုလ်ဖြစ်တဲ့မတ်ဖို့နိဗ္ဗာန်ကိုတောင်းတခဲ့တဲ့အတွက်ရောက်တာဆိုတာဒါအလုံးနားလည်သိခြင်းလို့ကုသိုလ်သုံးမျိုးတရားကိုဘုန်းကြီးဟောခြင်းဖြစ်ပါတယ်။ဒါကြောင့်မို့ယနေ့ကုသိုလ်ရှင်များနဲ့တကွာအလုံးစုံပြိသက်တွေဟာဒါနာပဲပြုပြုသီလပဲ၆တိ၆တိဘာဝနာပဲပွားများပွားများဖျားစားတဲ့သူတော်ကောင်းတွေလှုပ်လေလှုပ်တာရှိတဲ့ဖျားစားတဲ့သူတော်ကောင်းတွေဖြစ်စေခြင်းနဲ့အမျက်ဆုံးကုသိုလ်မျိုးကိုပြုလုပ်နိုင်ကြပါစေ။အမျက်ဆုံးကုသိုလ်မျိုးကိုပြုလုပ်ပြီးတော့အမျက်ဆုံးဖြစ်တဲ့နိဗ္ဗာန်ကိုကိုယ်စီကိုယ်ကမဉဏ်ပူဉဏ်ဖြင့်ပြဉ္စစွာမျက်မှောက်ပြုနိုင်ကြပါစေကုန်တည်း။ Okay အမျက်ဆုံးကုသိုလ်ဖြစ်အောင်ဒီကုသိုလ်တွေကနိဗ္ဗာန်အတွက်ထောက်ပံ့ဖြစ်ပါစေလို့အာယုံပြုပြီးတော့ရည်စက်ချမယ်နိဗ္ဗာန်ဆုတောင်းမယ်ပြီးတဲ့အခါအမြတ်ဝိမေကအာလုံးနဲ့လိုက်ဆိုရည်စက်ကမပါတဲ့ပုဂ္ဂိုလ်တွေကလည်းလက်အုပ်ချပြီးတော့လိုက်ဆိုကြပါ